အားလုံးပဲမင်္ဂလာပါကျွန်တော်တို့ CIS ပါလက်ရှိမှာပေါ့ကျွန်တော်တို့တော်တော်များများမေးကြတဲ့မေးခွန်းလေးတစ်ခုကတော့အကိုရဲ့ဟာသညံနေကဘလို့ထွက်လာတာလဲပေါ့နော်တော်တော်များများမေးကြပါတယ်ဆိုတော့ကျွန်တော်စပြီးတော့ဒီ Champion Studio ဆိုပြီးတော့ Voice over Video Content လေးတွေစလုပ်ထဲကဟာသဖက်ကိုသွားမယ်ဆိုပြီးတော့ကိုယ့်ကိုယ်ကိုသတ်မှတ်ထားတာမရှိဘူးမှန်တိုင်းပြောတာပေါ့နော်ဒါကတော့ဟာသဖြစ်ပါစေဒီဗီဒီယိုကတော့အားလုံးရှိကြပါစေဆိုပြီးတော့မရှိဘူးဒါပေမဲ့တခုရှိတာကကျွန်တော်ကပျော်ပျော်နေတတ်တယ်ကိုယ်နဲ့ဆက်နွယ်တဲ့အပေါင်းအသင်းရောင်းရင်းတွေကိုအမြဲတမ်းစားနှောင့်နေတဲ့လူမျိုးပေါ့နော်ပြီးတော့ကျွန်တော်နဲ့ပေါင်းအသင်းတဲ့လူတော်တော်များများလည်းအဲ့လိုဟာသညံရှိကြတယ်အချင်းချင်းအဲ့လိုစားနှောင့်နေတဲ့အဲ့ dialogue တွေဖြစ်လာတာပေါ့ဖြစ်လာတာလို့ပြောလို့ရတယ်တချို့ကျွန်တော်ဗီဒီယိုမှာသုံးတဲ့စကားလုံးတွေဆိုလို့ရှိရင်သူတို့ရဲ့ dialogue တွေကိုကျွန်တော်အငှားယူသုံးထားတာအဲ့လိုပေါ့အဲဒီနေ့မှာအဲ့လိုကျွန်တော်ပြောပြခြင်းနဲ့အရာတစ်ခုကတော့ကျွန်တော်ကြုံတွေ့ခဲ့တဲ့ရည်စရာအဖြစ်အပျက်တစ်ခုပေါ့နော်အဲအဖြစ်အပျက်လေးကကြာတော့ကြာပါပြီကျွန်တော်ဥပဒေနဲ့ဘွဲရပြီးတော့ချိန်မှဆင်းနေတဲ့အချိန်ပေါ့အလုပ်တင်ရှိနေဆင်းနေတဲ့အချိန်ပေါ့နော်အဲ့ဒီမှာဒါကဘာလို့ပြောပြလဲဆိုတော့အဲ့လိုအရာလေးတွေကိုကျွန်တော်ဘဝမှာအလုပ်ပေါ့ဟာသဖြစ်တဲ့အရာလေးတွေကိုကျွန်တော်ကမှတ်ထားတတ်တယ်ကျွန်တော်ပေါင်းရင်လည်းအလုပ်ဟာသအကြောင်းပြောတဲ့လူတွေကိုပေါင်းတာများတယ်သူတို့နဲ့ဆိုလို့ရှိရင်အများအားပျော်နေရတာပေါ့နော်ကိုယ်ကအပျော်တွေကူးဆက်သွားတာပေါ့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပတ်ဝန်းကျင်ကိုအဲ့လိုကိုယ်စိတ်ညစ်နေရင်တောင်မှပျော်ပျော်နေတယ်သူတို့အပျော်တွေပဲပေးတယ်ပေါ့ကိုယ်စိတ်ညစ်တာမသိအောင်နေတယ်သူတို့နဲ့တွေ့ရင်အဲ့လိုပျော်ပျော်ပဲနေတယ်အဲ့လိုကာရိုက်တာမျိုးပေါ့ကျွန်တော်ကာရိုက်တာဆိုတော့ဒီနေ့မှာကျွန်တော်အပျော်လဲပြောခြင်းလို့ပါဒါတိုက်ဆိုင်လို့ကျွန်တော်ကွန်မန့်လေးတစ်ခုဖတ်ရင်လည်းအခု idea တွေဘယ်ရရလဲဆိုတော့အခုနပြောသလိုကျွန်တော်နေ့စဉ်ကြုံတွေ့နေရတဲ့အခြေအနေပေါ်မှာကျွန်တော်ဟာသအမြင်နဲ့မြင်တာပေါ့နော်အဲ့တော့ဒီနေ့ပြောပြခြင်းနဲ့ဟာတာလေးကတော့တခါပေါ့နော်ကျွန်တော်ခုနပြောသလိုကျွန်တော်အလုတ်တင်ရှိနေဘဝပေါ့အဲ့လိုတိုက်ပုံအနဲ့လေးဝတ်ပြီးတော့ချိန်မှဆင်းနေပေါ့လေကျွန်တော်ဆရာရှိတယ်ပေါ့ကျွန်တော်ဆရာသူနဲ့လိုက်ပြီးတော့မှဒီစာရေးရတယ်သူရဲ့လက်ထောက်ပေါ့ကွယ်အဲ့လိုလိုက်ရတာပေါ့အဲ့မှာရှုံးကစီရီတယောက်ပေါ့ရှင်းနေတရားရုံးကစီရီတယောက်ပေါ့သူကသူ့ရဲ့ character ပေါ့နော်ကျွန်တော်သူ့ကိုဇက်ကောင်တစ်ကောင်အနေနဲ့ကျွန်တော်ပြောပြမယ်သူ့ရဲ့ character ကဘာလဲဆိုတော့သူကအီးပေါက်လို့ရှင်ဒီတိုင်းမပေါ့ဘူးသူကအီးပေါက်ရမှာလဲသူကမရှက်တဲ့လူတယောက်ကျွန်တော်ဆိုလို့ရှင်လူကြားသူကြားထဲမှာအီးပေါက်ရမှာရှက်တယ်ပေါ့လေအမေသူကတော့ကျမ်းမာရေးဒါအီးပေါက်တာကကျမ်းမာရေးလို့ခံယူပြီးတော့လူကြားသူကြားတယ်လေသူပေါက်ချင်ပေါက်တယ်ဒါထိမ့်ရမယ့်အရာမဟုတ်ဘူးလို့သူကခံယူထားတယ်ပေါ့နော်ဒါလည်းကောင်းပါတယ်ဒါကျမ်းမာရေးတစ်ခုပဲလေမနိုင်တော့ကောင်းတာပေါ့လေတအားကြီးနိုင်တော့တခြားလူတွေအနှောက်အယှက်ဖြစ်တာပေါ့ဆိုတော့သူကဘာလုပ်လဲဆိုတော့ပြောပြအောင်အီးပေါက်ကနေပြီဆိုလို့ရှိရင်သူ့ရဲ့ item ကဘယ်လိုလဲဆိုတော့အခုစပွဲကုန်ပေါ့လက်လေးနှချောင်းတင်လိုက်တယ်ပြီးတော့သူရဲ့ဒီအလုပ်စပွဲပေါ့လက်လေးနှချောင်းတင်လိုက်တယ်တင်ပြီးတော့ဒီလိုဖင်လေးကြွလိုက်တယ်ဖင်လေးကြွပြီးတော့ပုတ်ဆိုအဲ့လိုထွက်သွားပြီဆိုရင်သူကပြီးသွားပြီအဲ့လိုပေါ့နော်အဲ့တော့ကျွန်တော်တို့ကနေ့စဉ်အဲ့လိုသူနဲ့ဆက်ဆံနေရပါများလာတော့ဘာဖြစ်လဲဆိုတော့သူစပွဲကုန်ပေါ့ဒါမျိုးလက်လေးနှချောင်းတင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဝေးရှောင်ပြီတည်တယ်ပေါ့နော်သူအီးပေါက်တော့မယ်ဒီဘဲအီးပေါက်တော့မယ်ဆိုတော့တည်တယ်ကျွန်တော်တို့ကအဲ့တော့သူကလည်းအဲ့လိုလူရှိသူရှိမရှောင်သူအီးပေါက်ဆန်ရှိပေါက်ချလိုက်တယ်အဲ့လိုဟိုတကယ်ဟိုစရေကြီးပေါ့နော်ကျွန်တော်တို့အလုပ်တင်ပွားမှာတော့ကြောက်ရတဲ့တရားရုံးစရေကြီးပေါ့သူကအဲ့လိုဒီလက်ညှိုးလေးတင်လိုက်တယ်တင်ပြီးတော့အဲ့လိုဖင်လေးကြွပြီးတော့အဲ့လိုမျိုးအီးပေါက်လိုက်တယ်အဲ့ဒီလေကကျွန်တော်တို့ရဲ့ကျွန်တော်ရဲ့ဘဝမှာပေါ့နော်ဒါအကြီးရဆုံးဇက်ကောင်တစ်ကောင်အနေနဲ့သူက
ရှိနေတာပေါ့ဒါကြုံလို့ပြောပြရအောင်เนาะအဲ့လိုပဲလူတယောက်ရဲ့ဘဝမှာလည်းအဲ့လိုဟာသားဖြစ်တဲ့အမှုရာလေးတွေနဲ့ဇက်ကောင်တွေကအများကြီးရှိတယ်အဲ့ဒါလေးတွေကိုဒစိမ့်စိမ့်ပြန်တွေးပြီးတော့ရည်မိတာပေါ့အချိန်တိုင်းကြီးရကျွန်တော်ဆိုလို့ရှိရင်သူ့ရဲ့ character ကိုကျွန်တော်အတွေးကြည့်ပြီးတော့ရှိရတယ်ကျွန်တော်ရဲ့ဗီဒီယိုတွေမှာလည်းကျွန်တော်အဲ ਈ ပေါက်တဲ့အကြောင်းကိုကျွန်တော်အမြဲတမ်းထည့်တယ်ဘာလို့ဆိုကျွန်တော်လွမ်းမိုးနေတာဗျာအဲ ਈ ပေါက်တဲ့ character ကလွမ်းမိုးနေအချိန်တိုင်းလွမ်းမိုးနေအဲ့လိုမျိုး ਈ ပေါက်တာရှက်စရာမဟုတ်ဘူးနိုင်ရင်တော့ရှက်စရာပေါ့လေကိုယ့်အနေအထားသူရှူရမယ့်သူတွေကတော့နှာခေါင်းရှုံသွားကြတာပေါ့အဲ့လိုလူတယောက်ရဲ့ဘဝမှာအဲ့လိုဟာသားနဲ့ပတ်သက်ပြီးတော့လွမ်းမိုးနေတဲ့ပုံကိုယ်တွေကအများကြီးရှိတယ်အဲကျွန်တော်ဒါဥပမာတရားအနေနဲ့ပြောပြတာပေါ့နော်အဲ့လိုလွမ်းမိုးတဲ့လူတွေဒီစရိတ်အနည်းတူလွမ်းမိုးတဲ့လူတွေလည်းကျွန်တော်ဘက်မှာအများကြီးရှိတယ်။အဲ့ဒါတွေကနေပြီးတော့ကျွန်တော်ရဲ့ကျွန်တော်ရဲ့ဒီ dialogue တွေဖြစ်လာတာပေါ့နော်။ကျွန်တော်ရဲ့ဒီဗီဒီယိုတွေမှာ dialogue တွေဖြစ်လာတာပေါ့။ဆိုတော့ဒါကတော့ကျွန်တော်ရဲ့ဒီဟာသညံဘယ်လိုဖြစ်လာလဲဆိုတော့အပေါ်မှာအနည်းအချင်းတော့ကျွန်တော်တို့ဟိုတီးခေါက်မိကြမယ်လို့ထင်ပါတယ်။ကျွန်တော်ကတော့အခုနပြောခဲ့သလိုပေါ့အရာရာတိုင်းကိုကျွန်တော်ဟာသအမြင်နဲ့အရင်ကြည့်တယ်ပေါ့လေစိတ်ညစ်စရာဖြစ်နေတောင်မှဒါဟာသဘလို့ရှုတော့ကနေဟာသဖြစ်နေလဲဆိုတော့ကျွန်တော်ကြည့်တယ်လူတွေရဲ့ character ကိုမြင်အောင်ကြည့်တယ်ရုံနဲ့တရုပ်ဆောင်တဲ့လူတွေကဒီလူတွေကြားထဲကိုသွားပြီးတော့လူတွေရဲ့အပြုတ်မှုတွေကိုလေ့လာရတယ်လို့ပဲပေါ့နော်ကျွန်တော်တို့အတန်နဲ့တရုပ်ဆောင်တဲ့လူတွေကလေသူတို့အတန်တွေရဲ့လျှို့ဝှက်ချက်ပေါ့နော်အတန်တွေရဲ့ပြောင်းလဲလာပုံလေးစိတ်တူရင်အတန်ဘလို့ဖြစ်သွားလဲပျော်ရွှင်သွားရင်ပျော်ရွှင်နေတဲ့အချိန်မှာအတန်ဘလို့ဖြစ်လဲအဲ့လိုမျိုးကျွန်တော်တို့ကအငှားခံစားပြီးတော့အဲ့အတန်တွေကိုလှုပ်ယူရတာဖြစ်ပါတယ်ဒါကတော့ကြုံလို့ပြောပြတာပါကျွန်တော်အဲ့ဇေယျဟီကိုတတိယဝါလို့ပြီးတော့ဒီမှာမေးထားတဲ့မေးခွန်းလေးနဲ့တိုက်ဆိုင်လို့ပေါ့နော်အခုဟာသညံနေဘလို့ထွက်လဲဆိုတော့အဲ့လိုပါပဲကျွန်တော်တို့နေ့စဉ်ဖြစ်ပျက်နေတဲ့လူတွေကြားရတဲ့အဖြစ်ပျက်တွေကပဲအဲကျွန်တော်တို့ဟာသတွေအများကြီးကျွန်တော်တို့ရှိတယ်ပေါ့เนาะအဲ့ဒါတွေကိုမြေအောင်ကြည့်ပြီးတော့စိတ်ညစ်စရာတွေစိတ်ညစ်စရာတွေကိုပေါ့ပြောင်းလဲပြီးတော့ကိုယ့်ရဲ့ခွန်အားတစ်ခုလိုပျော်ရွှင်စရာတစ်ခုလိုပြောင်းလဲတတ်ဖို့လည်းလိုပါတယ်အများကြီးကိုစိတ်တက်ကြပြီးတော့ဒါကြီးစိတ်ညစ်နေတော့လှုပ်ယူလို့မရဘူးပေါ့လीတောင်းတောင်းအခက်ခဲလောက်ကတော့စာရေးဆရာအကြည့်တော့ပြောသလိုပေါ့နောက်တစ်ချိန်မှာဖြစ်လာမယ့်ဟာသတွေပေါ့ကျွန်တော်အခုပြောနေတဲ့ဟာသားကလည်းကျွန်တော်အဲ့အချိန်တော့အရန်ကြောက်ရတာပေါ့နော်သူအဲ့လိုလေးလက်လေးကိုဇွဲကုန်မတင်လိုက်လို့ရှိရင်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ကျွန်တော်အဲ့လိုပဲနောက်ကြုံလို့ရှိရင်လည်းအဲ့လိုကျွန်တော်ဘဝအတွက်ဟာသားဖြစ်တဲ့အမှတ်တရလေးတွေကိုပေါ့ကျွန်တော်ပြောပြပေးပါဦးမယ်အဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်